사비게 왜 비슷하네? 두 명 뭐 미국 하면 미국 이거 말해. 하게 비슷하네? 하게 두 명 봐봐. 하게 아 잠만 몇만 원 드린 하나 와서 미국은 그럼 이제 뭐와 와 번호 비게 들어 와 번호 디 일본 두고슬레 번호 다다 사사카와 약간 우야데 유엘이 나이가 이무 대충 내 드리스 정해 내로 내 좀아로 짜봐래 아이다 바이 투들레 냐 알로 뮤 순위게 아냐 시들레 시 now 나번에 미국은 알아 디 빙글라데시 고 트럽이 도와 로힝자리 고 변래 락칸 모 스강시야 변신이 바래 에이 시대가 아나 땡나 하지 마 디로 변래 락칸이 시즌이 변래 럭샤라래 보마 번호 에이 니네 블루냐 도보라 시바들레 시 아이나 쿠아시 합 제주와 ဟုတ်ပါရဲ့မေခွန်မင်းပြည့်ရဲ့တရန်ထောက်ကိုအထူးပဲကျေးဇူးတင်ပါတယ်နံပါတ်တိုင်းမေခွန်နဲ့ပတ်သက်ပြီးကပရန်ဖရာဘုတ်ဆိုပြီးတော့ခါဟိုတွေးဆုံဆွေးနွေးခါတွေဆိုတော့ထက်ဟိုကျွန်တော်တို့ဒီဘီတာဝမ်စိတ်တွေသားကနိုင်ငံရေးမှုဦးဦးလာဆိုနဲ့ဒနာရှိတွေးဆုံပြီးကစကားပရိုလခါဆိုတော့ဖိတ်ပါတယ်ဆိုကဲမစ္စတာဆာဆာကာဝါအဓိကပရိုလခါဆိုတော့ကတော့ခါဟိုရခိုင်ပြည်မှာတိုက်ပွဲမဟင်းပင်တဲ့ဒီပိုင်ငရင်းရှာရှာကာလတခုကိုဟောတန်းနိုင်သမျှဆက်ပနာထိမ့်သိမ်းထားပြီးစီရှင်ရယ်ဟောစိုက်ပြီးချောင်းဒီအတွက်သူကူညီဖို့ပရိုထားတဲ့အတိုင်းအခုလာပြီးကတန်းနိုင်သမျှသူကူညီတယ်အာပြီးကစိုက်ပြီးချောင်းစခန်းဒီမှာဟင်းတယ်အရှိတိပညာရေးအတွက်ဟောစာသင်ကျောင်းဒီအကူညီပေးဖို့အတွက်သူဆိုင်းစားထားတယ်အာသူလေးတန်းနိုင်သမျှကူညီပါမယ်ကိုးစားပါမယ်ဆိုပြီးကပရိုလော့ခ်ဆိုတော့ဖိတ်ပါတယ်ဆိုကျွန်တော်တို့ဘက်ကပရန်ပြီးကပရိုလိုက်ဆိုတာကတော့ခါရခိုင်ပြည်သူတိကိုအခုပိုင်လာတော့အကူအညီပြုလို့ကျေးဇူးအထူးတန်ကြောင်းလိုအပ်တဲ့အကူအညီတိကိုလည်းတော့ဆဲလုံးနေပြီးကအကူအညီပြုဖို့လိုရီဆိုရီအကောင်အရချမ်းတိကိုတော့ကျွန်တော်တို့ဘက်ကပရန်ပရိုလိုက်ဆိုဟင်ပါဆိုအရှန်ကတော့နံပါတ်တိုင်းမေခွန်းနဲ့ပတ်သက်ပြီးကဒီလောက်ပဲဖေကလို့ပါတယ်ဆိုကဲနောက်ဒီနံပါတ်တိုင်းမေခွန်းနဲ့ပတ်သက်ပြီးကပရန်ဖေရာဖို့ဆိုကဲတော့ခါမွတ်စလင်တွေကိုဒီပရန်လေးလက်ခံဖို့လုံနေဆိုတော့ကိစ္စကတော့ခါဟိုဟမ်ဘရာဖိတ်ဖို့များပါတယ်ဟိုဇာဂရောင်းလေးဆိုကဲအေကိုဒီရခိုင်ပရင်နဲ့ဒီ FNCC အဖွဲ့ဝင်တချို့နေမြေတိကလွေလို့ဟိုတနိုင်ငံလုံးအတိုင်းတာအဖရန်ဟာတင်ငွေမှုမဟင်းလုံခုံရေးရာလေးသုံးနေပြီးကဲစိုက်မရှာရသိနေအခေနေမှာအေကိုပိုင်လက်ခံဖို့လောက်ပရန်နီဆိုတော့ကဟိုရဲကိစ္စမှာဒီစိုက်ကောင်စီဘက်ကနိုင်ငံရေးနောက်ခံဆိုင်သောရှက်တိဟိုအမျိုးကြီးပါနေနိုင်တယ်လို့ကျွန်တော်တို့သုံးသပ်ပါတယ်ဟိုလဲစိုက်ကောင်စီရဲ့ဒီသူတို့အောက်ရှုပ်တွေကိုဟိုနိုင်ငံတကာကအသိမပြုမှုရိုင်းဖို့အတွက်ဟိုဟမ်ဘရာလှုပ်ဆောင်ရခရီးလန်းတခုရာထိုက်တယ်လို့ကျွန်တော်တို့ကတော့ရပ်ပိုင်လို့မရပါဘူးဆိုယပရိကေဟိုအနိုင်သာရဟင်းဟင်းလှုပ်ဆောင်စော်မျိုးထက်ဒီအပရန်ပန်းသဖို့တရာအရာလှုပ်ဆောင်ရေးကိစ္စတခုရာလို့အာကျွန်တော်တို့သုံးသပ်ပါတယ်။ဟုတ်ပါရဲ့ကျေးဇူးတင်ပါ။ဟုတ်ကဲ့ကျေးဇူးပါရှင်။ဖယ်ဒီမင်မန်ပြီးလာရယ်လောင်းထောင်းနေတော့ကမေခွန်းတီကိုဖေကပြီးလာရယ်ပရိုဂျက်စုံရှိတယ်ပို့လေဒီကောင်ပါရယ်။